Hi guys, Aloma Mingawa. Today ga ro YouTube ga ni pasan ya ma ni le le yo pyo pya pe taw ma be phit par de. Pyin sia kaung ne nei sin twa pyan lou ni de alou twe thap pu bi yo YouTube ga ni pou win win sha nai ma bi. Tu mya tin na bi da video re ko copy paste lou bi yo YouTube ma short video a ni ne tin yong ne a pou win win sha nai ma bi. Ke, sit wa sa ye so lo shin no TV video le ko song thi ji lai ja ya.Channel ကတော့ YouTube ကနေပြီးတော့ပုံမှန်ငွေရှာနိုင်တဲ့ content လေးတွေကိုရှာဖွေပြီးတင်ပြပေးတော့မှာပါတကယ်လို့အတင်ကဒီ YouTube ကနေပြီးတော့ income တစ်ခုရှာချင်နေဆိုလို့ရှိရင် channel လေးကို subscribe လုပ်တာပေးဖို့အတွက်တောင်းဆိုရစေနော်အခုကတော့ clear ပါစိတ်ဝင်စားနိုင်မယ် YouTube ကနေပြီးတော့ဒီ anime short လေးတွေလို့ရုံနဲ့ပုံမှန်ငွေရမယ့်နည်းလမ်းလေးတွေကိုပြောပြပေးတော့မှာပဲဖြစ်ပါတယ်အခုကစပြီးတက်ဆင့်ချင်းစီအသေးစိတ်ဘယ်လိုလုပ်ရမလဲဆိုတာပြောပြပေးတော့မှာပါမှာ short anime ဆိုပြီးတော့ရိုက်လိုက်တာနဲ့ထောင်ပေါင်းချီနေတဲ့ view count တွေရှိတဲ့ short video တွေကိုတွေးရှိရမှာပါ။တချို့ channel တွေကဆိုရင်တင်ထားတဲ့ video ကနေဒေါ်လာ 130K ကနေဒေါ်လာ 105K ထိတော့ဝင်ငွေတစ်ခုရရှိနေတာတွေ့ရမှာပါ။ Techsense ဆိုတဲ့ channel ဆိုရင် 344K subscriber နဲ့တင်ထားတဲ့ video တစ်ထောင်မှာဒေါ်လာ 168.5K တောင်ရရှိနေတာတွေ့ရမှာပါ။ဒီလိုမျိုးသူတို့လုံးဝဝင်မရကြုံလား။ပြောပြပေးတော့မယ်အချက်တစ်ချက်ချင်းစီကိုတေချာလိုက်လို့ပြီးလို့လိုပါရဲ့ကဲဆက်လိုက်ကြရအောင် Step 1 TikTok မှာဗီဒီယိုရှာပါမယ် TikTok ကိုဝင်ပြီးရတဲ့ search box မှာ enemy လို့ရိုက်လိုက်တာနဲ့လူသိများနေတဲ့အကောင့်တွေကိုတွေ့ရမှာပါ enemy ဆိုတော့ဆိုရင် 351 million follower any influencer ဆိုရင် 2341k follower 47709က 61.8k follower အခုထပ်ဆွဲကြရှာရင်ဒီလို anime channel တွေကိုအများကြီးတွေ့ရမှာပါကို enemy ဆိုတော့အကောင့်ဝင်သွားလိုက်ရအောင်53 million like တောင်ရထားရနော် popular ဖြစ်ဆုံး video ကို best hit session ကနေရွေးလိုက်ရအောင်ဒါဆိုရင် 80.2 million view တောင်ရထားရပါ video click လုပ်ပြီး full screen mode နဲ့ဖွင့်လိုက်ပါဖွင့်လိုက်တာနဲ့ enemy ကောင်မလေးက love star စနေရာကိုတွေ့နေရပြီးရေပွဲလက်နဲ့ပျော်ပျော်ကြီးစောနေရခြင်းသူ့လက်ကိုသူပြန်လိုက်နေတာကိုတွေ့ရမှာပါဒီဟာက popular ဖြစ်နေရဆိုတော့ဒီ video ကိုပဲသုံးပါမယ်ဒီ video က cartoon ပိုင်းလေးဖြစ်တဲ့အတွက်သူကိုယ်တိုင်တော့ကူးယူထားတယ်ဆိုတဲ့ video ဆိုတာမမေ့ပါနဲ့Step 2 video ကို download လုပ်ပါမယ်။ Google ကနေ Snapdisk ဆိုရဲ့ page ကိုသွားပါမယ်။ page တွေကိုရောက်ရင် copy ယူထားတဲ့ link ကိုထည့်ပြီးရာနဲ့ download clip လေးကိုနှိပ်လိုက်ပါ။ဒါဆိုရင်တော့ watermark မပါရဲ့ video ကို download လိုက်ပါပြီ။ video download complete ဖြစ်သွားရနဲ့ video က computer မှာစိတ်သွားပါပြီ။ Step 3 video ကိုနည်းနည်းပြန် edit ပါမယ်။ Google ကနေ camera.com ကိုသွားလိုက်ပါ။ email ကိုအသုံးပြုပြီးအလွယ်တကူမြန်မြန်ပဲ register လုပ်နိုင်ပါတယ်။ဖွင့်ပြီးရတဲ့ video session ကိုသွားပါ mobile video clip ပြီး blend template ကို select လုပ်ပါပြီးရတဲ့ computer မှာစိတ်ထားတဲ့ video ကို import လုပ်ပါ video site ကို full screen ပြအောင်ချိန်ပေးပါဒါပေမဲ့ music copyright မရှိစေဖို့အတွက်တခြား music ထည့်ပေးရပါမယ်အကောင်းဆုံးကတော့အရင် video ကပြောပြပေးခဲ့သလိုပါပဲ YouTube Audio Library ကနေ download ယူတာပါပဲဘယ်လိုထောင်ရမလဲဆိုတာအရင် video လေးမှပြောပြပေးထားယူတာပါmusic လေးတောင်းမိပြီဆိုရင် element category တဲက square shot ကိုယူပါပြီးရင် video ပေါ်ပိုင်းကိုဆွဲဖြန့်ပြီးအုပ်လိုက်ပါပြီးရင်အရောင်ကိုဖြူရောင်ပြောင်းလိုက်ပါအဲ့ဒီ rectangle ကို copy ယူပြီး video အောက်ခြေမှာပါကူးယူလိုက်ပါအဆင်ပြေသွားပြီဆိုရင် tab option ကိုရွေးပြီး video လေးနဲ့အဆင်ပြေမဲ့ခေါင်းစဉ်ကိုရေးပေးပါ touch ကို duplicate လုပ်ပြီးအောက်ပိုင်းမှာပါအမြင်လေးတွေ comment ပေးသွားပါအောင်ဆိုတာမျိုးလေးတွေရေးပေးပါဒီလိုမျိုးရေးပြတာကလူတွေ comment မှန်းချင်အောင် engage ဖြစ်စေပြီးတော့ video လူပုံမြင်စေပါရယ်။ video မြင်တဲ့10ယောက်မှာ9ယောက်ကသာ comment မှန်းခဲ့မယ်ဆိုရင် video view က10ယောက်ကနေ100လောက်တိဖြစ်လာနိုင်ပါရယ်။ကဲပြီးပြီဆိုရင်တော့ video ကို download လုပ်ပါမယ်။ Step 4 video ကို YouTube မှာ upload တင်ပါမယ်။YouTube Studio page ကိုဝင်ပြီးဘယ်ဘက်က dashboard တွေသွားပါအဲ့ video ကိုနှိပ်ပေးပါဒီနေရာမှာတည်ရမှာကပုံမှန် video နဲ့ short တင်တဲ့ပုံစံကတူတူပါပဲ title မှာ hashtag short လို့ရေးပေးလိုက်ရုံပါပဲ hashtag title မှာ quirky little anime girl လို့ရေးလိုက်ပါ description နေရာမှာကိုယ့်ရဲ့တခြား video link လေးတွေထည့်ပေးနိုင်ပါတယ်အောက်ကိုဆွဲကြပြီးသက်ဆက်ရှင်မှာ hashtag anime hashtag anime girl hashtag anime short hashtag anime adventure ဆိုတဲ့တင်တော်ရဲ့ hashtag ထည့်ပေးပါတိထားမှာကဆာလွန်ရင်ကအတက်ပို့လို့မရပါဘူးเนาะ hashtag ကကိုယ့်ရဲ့ video ကိုလူပိုးမြင်စေဖို့အထောက်ပံ့ပေးပါတယ်အားလုံးပြီးရင်တော့ publish button ကိုလှုပ်လိုက်လို့ရပါပြီဒါဆိုရင်တော့ငွေငွေတစ်ဖက်တစ်လမ်းကရဖို့စဉ်းတင်းဖြစ်နေပါပြီအ
ဒီ channel လေးကတော့ YouTube ကနေပြီးတော့ပုံမှန်တင်သားရုံနဲ့ဖြူကောက်နေများလာပြီဆိုရင်တော့ဝင်ငွေရှာနိုင်ဖို့အဆင်သင့်ပါပဲ။ဖြူကောက်နေဗီဒီယိုတင်ပြီးဝင်ငွေရှာခြင်းနဲ့ဆိုလို့ရှိရင်တော့အခု channel လေးကို subscribe လုပ်သားပေးဖို့အတွက်တောင်းဆိုပါရစေ။အတူ YouTube ကနေဝင်ငွေရှာကြရအောင်နော်။